စက်တုံးစီဝေယူဖို့အခက်အခဲစေနှုန်းကြီးမြင့်မှုစီပြက်လက်မှုတွေကြောင့်တန်ကိုမြို့မှာစက်တုံးစီစီပန့်အယောင်ဆိုင်တချို့အယောင်ပိတ်ထားပြီးလာရှိုးမြို့မှာလည်းစက်တုံးစီကိုအကန့်အသတ်နဲ့သာရောင်းချနေရတယ်လို့ဒေသခံတွေထံကသိရပါတယ်။ ပဲခူးတိုင်းဒေသကြီးတောင်ကိုမြို့မှာမေလ9ဆုံးပတ်အတွင်းမှာစက်တုံးစီရှာပါပြီးစက်တုံးစီဝယ်ယူဖို့အခက်အခဲတွေဈေးနှုန်းကြီးမြင့်နေတာစတဲ့အခက်အခဲတွေကြုံတွေ့နေရတဲ့အပြင်တချို့သောစီပန့်အယောင်ဆိုင်တွေလည်းယာယီအယောင်ပိတ်ထားကြတဲ့အခြေအနေတွေရှိကြောင်းတောင်ကိုမြို့ကန်တွေထံကသိရပါတယ်။အခြေအနေနဲ့ပတ်သက်ပြီးတောင်ကိုမြို့ကန်တို့က တောင်ကိုထိလိုက်လန်းကစီပန့်ဆိုင်ကြီးတစ်ဆိုင်ဆိုလကောင်းတိတလောက်ပိတ်ထားတာရဲအတော်ကြာနေပြီဖြစ်ကြောင်းမျိုးရဲကနီလာရိုးမှညူးတေရွှေဝါစီဆိုင်တို့မှာကရောင်းပေးပေမဲ့အဲ့ဒီဆိုင်တွေဟာလည်းပိတ်တခါဖွင့်တခါပဲဖြစ်ပြီးရောင်းတဲ့အခါမှာလည်းစီကိုလိုတလောက်မရပဲအချိန်အကန့်အသတ်နဲ့ရောင်းပြီးစီကုန်နေဆိုပြီးပြန်ပိတ်သွားကြတာများပြီးအခုရပိုင်းအတွင်းမှာကြုံတွေ့နေရကြောင်း 95ကတောင်ကိုမှာဝယ်မရတာအတော်ကြာနေပြီဖြစ်ပြီးအခုရောင်းပေးနေတာက92စီတွေဖြစ်ကြောင်း 95ကတော့ဘယ်စီပန့်မှာမှဝယ်မရတော့ဘူးလို့၎င်းကဆက်လက်ပြောပါရယ်73စီဈေးနှုန်းဟာရပိုင်းအတွင်တိတိတသားမြင့်တက်လာပြီးမေ၂၈ရက်အထိဈေးနှုန်းအရ92တူတလီတာ2400ရာ20ကျပ်အထိမြင့်တက်လျက်ရှိပြီးအဲ့လိုဈေးနှုန်းတွေမြင့်တက်နေတဲ့အပြင်စီပန့်ဆိုင်တိုင်းမှာ73စီဝယ်လို့မရတဲ့ပြဿနာတွေရှိနေတယ်လို့သိရပါရယ် တောင်ကိုမြို့မှာ73စီဈေးနှုန်းတွေဟာတစ်ဆိုင်နဲ့တစ်ဆိုင်မတူညီပဲ92တူတလီတာကိုတချို့ဆိုင်တွေမှာငွေကျပ်2330နဲ့၎င်းတချို့ဆိုင်တွေမှာငွေကျပ်2420နဲ့၎င်းပေးဝယ်နေရပြီးအရေးအသွေးမြင့် 95စက်သုံးစီကတော့စီပန့်အတိုင်းမှာဝယ်မရတာကြာမြင့်နေပြီဖြစ်တယ်လို့သိရပါရယ်။အဲ့လိုစက်သုံးစီဈေးနှုန်းမတိမငြိမ်ဖြစ်နေတာနဲ့ဈေးနှုန်းကြီးမြင့်နေတာတွေကြောင့်စီပန့်အယောင်ဆိုင်တွေအနေနဲ့စက်သုံးစီတွေလိုတလောက်ရောင်းချဖို့အခက်အခဲတွေရှိနေတာကြောင့်စက်သုံးစီရောင်းချတာကိုချိန်ဆရောင်းချနေရပြီး ယာယီဆိုင်ပိတ်ထားရတာတွေလောက်ဆောင်နေရကြောင်းအယောင်ဆိုင်တချို့ထန်းကသိရပါတယ်။အဲ့လိုပဲရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခရိုင်လာရှိုးမြို့မှာလည်းစက်သုံးစီအယောင်ဆိုင်တချို့ဟာအကန့်အသတ်နဲ့သာရောင်းချနေကြတယ်လို့သိရပါတယ်။အကုန်ပွင့်တယ်ကို92ကနှစ်ထောင်ချောက်ရာ95ကနှစ်ထောင်ချောက်ရာထောက်တယ်ဒီတဲ့ဂျိုဂျိုကနှစ်ထောင်900နဲ့ပရီမီယံကနှစ်ထောင်900ရာ မြို့တွင်းသဆိုင်ကိုကားဆိုရင်နှစ်တောင်းကားကြီးနဲ့ဒီဇယ်တော့လိုသလောက်ရတယ်အဲကျွန်တော်ကအဲ93ကားရရမရအောင်ဟောတက်စီကားရရမရလာရှိုးမြို့နယ်အတွင်းမှာရှိတဲ့73စီအယောင်ဆိုင်တွေရဲ့ဈေးနှုန်းတွေမတူညီကြပဲမေ25ရက်က92ရွန်73စီတလီတာကို2290ကနေ2695ကနေ2665ကျပ်အထိရှိခဲ့ပြီးရိုးရိုးဒီဇယ်73စီတလီတာကို2920ငါးကျပ်ကနေ 2560ကျပ်ပရီမီယာဒီဇယ်73စီတလီတာကို2460ကျပ်ကနေ 2580ကျပ်အထိရှိခဲ့တယ်လို့သိရပါတယ်။